ီချင်းရအောင်နဲ့ကနမိုးသိန်းတို့ရဲ့ဒီ romance ပေါ့နော်အဲ့ romance ကြီးကတော်တော်လေးထိမိမိအဲမြင်မိတယ်ပေါ့နော်ဆိုတော့အဲ့ရလေးတို့ကျွန်တော်ကျေနပ်မှုရှိတယ်ပေါ့ပြောတာပေါ့အကူပြောတော့ကျွန်တော်ပြောတာပေါ့ပြောပါတယ်ပြီးတော့ကျွန်တော်အဲ့ခန်းကဇဝင်တေးလေကျွန်တော်ဆိုတာသူကတော့ဒါအစိုးရမင်းသားပဲလေအစိုးရမင်းသားဖြစ်နေရပေါ့ဘယ်လိုအစိုးရတက်တက်ကြီးမဟုတ်ဘူးဆိုတော့ဟိုထွေထူးမရှိပါဘူးဟုတ်ပါဇက်ယုတ်ဒီလို romance ဖြစ်တယ်နောက်ပြီးတော့ဒီဇက်ယုတ်ကနည်းလေးဘယ်လိုခေါ်မလဲဆိုတော့သူ trend လေးတစ်ခုရှိတာပေါ့နော်ဟိုတာမန်ဇက်ကောင်နဲ့မတူဘူးဆိုတော့ဟောကျွန်တော်တို့ကဆုံးဖြတ်တဲ့အချိန်မှာရင်းရောင်နေတာ line နိုင်နေပေါ့နော်ကိုနေတိုးကတော့ကိုနေတိုးပဲပေါ့နော်အခုလုံးလုံးနေအချိန်ဆိုကျွန်တော်စကားမပြောရဲပါဘူးဟောကြောက်လို့လားအော်အနောက်ချက်ဖြစ်မှာဆိုတော့ဘာလို့အကူကအရန်အာယုံဆိုင်နေတော့ကျွန်တော်ကြောင့်အာယုံမပြတ်စေချင်ဘူးဒီကားလေးကတော့အစဟိုဘယ်လိုပြောလဲဇလန်းပုံစံနဲ့နည်းနည်းဆန်းနေပေါ့နော်နောက်တစ်ခုကကြတော့ဟိုထူးထူးကြကြပဲဒီကားမှာအဲ့လိုမျိုးဟိုမင်းသားငယ်မင်းကြီးအငယ်ဟိုတုံးလို့ရတဲ့ဇလန်းပေါ့ဆိုတော့အဲ့လိုဇာတ်လမ်းဖြစ်တဲ့ခါကျတော့ဒီရင်းအောင်တို့ဇာတ်လမ်းမိုးတင်းတို့နဲ့လည်းအမှုမျိုးချဖြစ်တယ်လို့မြင်နေပါတော့။ပြီးရင်ကျွန်တော်ကလည်းတည်တည်စပင်ရှိနေတဲ့အချိန်ဆိုတော့ဒီဇက်ကောင်လေးနဲ့ပြိတက်ကြည့်ရင်ထူးဆန်းမလားပေါ့အဲ့လိုမျိုးလေးနဲ့လည်းဖြစ်လာတာ။ကိုနေတိုးကတော့ကိုနေတိုးပဲပေါ့နော်။အကိုလုံးလုံးနေအချိန်ဆိုကျွန်တော်စကားမပြောရဲပါဘူး။ဟုတ်။ကြောက်လို့လား။အော်အနောက်ချက်ဖြစ်မှာဆိုလို့ပါ။ဘာလို့အကိုကအရန်အာယုံဆိုင်နေတော့ကျွန်တော်ကြောင့်အာယုံမပြတ်စေချင်ဘူး။သူကတော့ဒါအစိုးရမင်းသားပဲလေအစိုးရမင်းသားဖြစ်နေရဘူးလို့အစိုးရတက်တက်ကြီးမဟုတ်ဘူးဆိုတော့ဟိုထွေထူးမရှိပါဘူးဟုတ်ဟိုဇက်ယုတ်နောက်ပြီး romance ဖြစ်တယ်နောက်ပြီးတော့ဒီဇက်ယုတ်ကနည်းလေးဘယ်လိုခေါ်မလဲဆိုတော့သူ trend လေးတစ်ခုရှိတာပေါ့နော်ဟိုတာမန်ဇက်ကောင်နဲ့မတူဘူးဆိုတော့ဟောကျွန်တော်တို့ကဆုံးဖြတ်တဲ့အချိန်မှာရင်းရောင်နေတာ line နိုင်နေပေါ့နော်ဆုံးဖြတ်တယ်သူလည်းတော်တော်ဖတ်ပြီးတော့မှသူလက်ခံဖို့နည်းနည်းစောင့်လိုက်ရသည်တပတ်လောက်စောင့်လိုက်ပြီးတော့မှဒီကားလေးသူလက်ခံဖြစ်တာအဲ့လိုသဘောမျိုးဖြစ်သွားလူကြီးကကျွန်တော်စိတ်ဆိုးတာပေါ့ကျွန်တော်နေမကောင်းလို့ပါဒီကနေလည်းမကောင်းတဲ့ရိုက်နေတော့ကလည်းကျွန်တော်နေမကောင်းဖြစ်နေတယ်ရှူတင်ရောက်ရင်သိလိမ့်မယ်လေရှူတင်မှလာကြည့်ပါလားအခုလှုပ်နေအဲ့ဒါကျွန်တော်လည်းလှုပ်နေတဲ့သူပါပဲဒါပေမဲ့အာကျွန်တော်ကြောင့်ဘာမှဘယ်သူမှအနောက်ရှေ့မဖြစ်စေကျွန်တော်အပိုင်းကိုကျွန်တော်ဟိုအာယုံစိုက်ထားတာပေါ့ဟုတ်အဲ့လိုတော့မရှိဘူးအဲ့ဒါကြတော့အခုကျွန်တော်အလကားနေကြောက်နေတာဖြစ်သွားပြီအဲ့လိုတော့မဟုတ်ဘူးပေါ့အဲ့ခါကျရင်တော့ကျွန်တော်လှုပ်စရာရှိတာလှုပ်တယ်ပေါ့နော်ဟုတ် character trait တို့အများကြီးတွင်းပြီးလှုပ်စရာမလိုပါဘူးဒီ character နဲ့ဒီဇက်ကောင်နေနဲ့ဟို live back ကိုရှိတယ်ပေါ့နော်အဲ့လိုမျိုးလေးအရှင်းမှာလည်းကားတွေအများကြီးရိုက်ထားတယ်ဆိုတော့ဒါကတော့ပရိသတ်ကအဲ့လိုပဲသတ်မှတ်ပေးထားတယ်လို့ကျွန်တော်မြင်ပါတယ်သူတို့လေပြပါသူကအများကြီးဟိုလိုပြောမလဲလုံနိုင်တယ်ပေါ့နော်အဲဒေဥဆောင်မိုင်းနဲ့ပတ်သက်ရင်တော့အများကြီးလုံနိုင်တယ်အဲဒီလူတယောက်လုံးမြင်ပါတယ်ဗျဟိုအလူပညာရှင်တယောက်လုံးမြင်ပါတယ်ဟိုဒါကလူလူစီဗီယာဆိုတာလူလူကလေးစားမိတာပဲရှင်ကျွန်တော်တို့လည်းဒါလေးစားရတာပဲအဲအဲ့လိုမျိုးပေါ့ဟုတ်နောက်တစ်ခုကကျတော့ဒီကျွန်တော်တခုပြောချင်တာကဒီကားထဲမှာဒီဒေဥဆောင်ဒီရင်းရောင်နဲ့တနမုန်သိန်းတို့ရဲ့ဒီ romance ပေါ့နော်အဲ romance ကြီးကတော်တော်လေးထိမိမိအဲမြင်မိတယ်ပေါ့နော်ဆိုတော့အဲအားလေးတော့ကျွန်တော်ကျေနပ်မှုရှိရပေါ့နောက်တစ်ခုကကျတော့ဒီကြစနေရဲ့ဟိုပေးကျင်တဲ့ဟိုသူဇာကားကပေးကျင်တဲ့ message ပေါ့နော်အဲ့ message လေးကလည်းဟိုပရိသတ်တရားလေးအဲယူတတ်မယ်ဆိုလို့ရှိရင်ဒီကားကနေအများကြီးဟိုပေါ့နော်ဟိုအားဖြစ်စေတဲ့ဟိုအကြောင်းအရာလေးအများကြီးပါတယ်ဆိုတော့လေဒီကားလေးကိုတော့ကျင်းတတ်ပါတယ်ပြောတာပေါ့အကူပြောတော့ကျွန်တော်ပြောတာပေါ့ပြောပါတယ်ပြီးတော့ကျွန်တော်အဲ့ခန်းကဇဝင်တေးလည်းကျွန်တော်ဆိုထားတယ်ဝတ္ထုထဲမှာလည်းအဲ့ဇဝင်ခန်းလေးကအဲ့လောက်တော်တော်လေးအဲ့နေရာလေးကကောင်းတယ်ပေါ့နော်ဇာကားထဲမှာလည်းไอ้กวัตติลิဖြစ်တယ်ဆိုတော့ကျင်းနေရတာပါအဲ့ဒါဒီကားကတော့ pre production mind ရောနောက်ပြီးတော့အဓိကတော့ဒီ production mind ကအားအများကြီးလောက်ထားတာပေါ့နော်နောက်ပြီးတော့ budget ကိုလည်းနည်းနည်းလေးတုံးထားရဲ့ကားလေးပေါ့ဆိုတော့ budget တုံးထားမှလည်းနည်းနည်းကြည့်ပြီးရှိလို့ရှိမှာဆိုတော့ဒီကားလေးကတော့အဲ့လိုမျိုးလေးကျွန်တော်တို့ရုံမတင်တဲ့ချိန်နောက်ပြီးတော့လာရောက်ကြည့်တဲ့ပရိသတ်တွေအတွက်ကတော့ကျင်းနေမှုပြီးနိုင်မယ်လို့မြင်နေပေါ့ဟိုဇကားရဲ့အရာသာလေးနဲ့ပေးခြင်းနဲ့ message တွေကလည်းကောင်းတယ်ပေါ့နော်နောက်ပြီးတော့ဟိုတေးဥဆောင်ထားတဲ့ดูดิอกงงอ่ะแหละตู้เนี่ยเนี่ยตู้ป่ะเนาะเอมเมเจอร์ဖြစ်တယ်မြင်ပါတယ်ကျွန်တော်အဲကျွန်တော်လဲကျွန်တော်သူရုပ်ဆောင်ရတဲ့ character ထုံးမလက်နေရာနေလဲကျွန်တော်တက်နိုင်တဲ့လောက်တော့အစွမ်းကုန်စူးစမ်းထားပါတယ်အဲပြီးတော့ကျွန်တော်တို့မရိုက်ခင်ကလဲအဲ့လို make up နဲ့ပတ်သက်တာတွေ script ဖတ်တာတွေ test လုပ်ရတာတွေလဲလုပ်ခဲ့ရပါတယ်ဆိုတော့ပေးသက်တွက်အဲ့လိုကျွန်တော်ကိုမြင်နေကြမဟုတ်တဲ့ပုံစံတစ်ခုလဲမြင်ရမှာဖြစ်တဲ့အတွက်ဟိုလာရောက်ကြည့်ရှုအားပေးစေချင်ပါတယ်